याद के है उनके जो उन्होंने सुकाम पाले लिया खाना तो पाले बर्मिस क्रिश्चियन एसोसिएशन ऑफ नॉर्थ अमेरिका कोई नहीं हाँ चलो ये नटाव में नटाव शी बाइनो हाँ अमेरिका ने क्या मार दिया ये मार दिया नहीं हो रहा नहीं चूर रहा नटाव नौ बाइन मार चारों मार लगा नियाव लाने मलेशिया नियाव लाने यूटे लगा नियाव लाने इसी में ตัวเตยาวเวซีเนี่ยสนอ300กว่าชื่อเมริกันเนี่ยก็ประมาณ300กว่าประมาณ2000กว่าชื่อเออดีคาราดีนทาวชิไบมาอะเตดีซอมเตนมา300กว่าเนี่ยพอเนาะซานฟรานซิสโกดุริยากาเซียเฮมีอัมโลเชจดาริยากาเซียซานโยโซเซมินตาโลเจโรเตนมาสรุปหาไล่เตชอบเนาะนอกซอมเตนมาเนาะตัวเรา อุสเตนเท็กซัสกะเนี่ยมาสกาบิโอโรวิมิโอไดนาบอลเต็นโดรีเซนต์กันนี่ได้มาตรุบเรียบร้อยแล้วตรุเนี่ยดีตะเน็ดลงน่ะเน็ดซะตรุเนี่ยท็อปิกบ่เนาะก็รอคุณน่ะคาวเซ็นบีสติลแอนด์โนเดอไอวอทโซเนี่ยคาวเซ็นอ่ะตรุบีคาราตะเน็ดน่ะตรุรู้ซีนดีพี่แล้วมาคุณอายุโหขึ้นมาเออดีจ้างซ่าเนี่ยจนเราไปยุยปีไล่เนาะจนเราไอ้ แค่นี้ก็มาจ้างละเตียนรู้สึกว่าก้าวเตียนเราสิทธิ์เนี่ยมาสุดตาวนี่เนี่ยเราเลชิจงด้วยยินสายขันธ์ล้าเนี่ยแหละเฉยๆบนมาที่เจ้าเราสิทธิ์เนี่ยพูดขึ้นมาเออเราก็บายทุกข์ลงบ่เนาะနိုင်ငံကြီးอย่าลูกကြီးอย่าสุขวายอย่าสิทธิ์อย่าบาลายอย่าโยคะเบยะเอาตบาวะเบยอันนี้อเจษาไล่ตะกูจิตเตียมาสะอยู่เบสสงอ่ะลบชาบิโรมา จาเซมิโรมามีราเลยเจอเราตุยอ่ะดีลบชาบิโรมาดิဖြစ်စီနေကိုကျွန်တော်တို့တွေ့ပြီးတော့ကြားပြီးတော့မှကျွန်တော်စိတ်ထဲမှာစိုးရင်ပြီးတော့မှနေတဲ့အနေထားမှာလှုပ်ရှားပြီးတော့မှနေတဲ့အနေထားမှာရှိပါတယ်ဒီကြောင့်မို့ဒီနေ့စင်ကြင်မဲ့ကြားလာဒီလိုအချိန်ခါဒီလိုအချိန်နေထဲမှာကျွန်တော်ယုံကြည်သူများဘယ်လိုယက်တည်ပြီးတော့မှအသက်ရှင်လဲဆိုတော့ကျွန်တော်စင်ကြင်ဖို့ ချက်ပါတယ်လို့ဒါလေးစက်ချက်ပြောင်းသွားစာလို့အရောက်အင်တီချပြန်ပြီးတော့မှစင်ကြီးနဲ့ခါသူရဲ့မြင်ကွေးကဒီကဘာလုံးတွေမကစက်တော်လာရင်ခုတော့ခါတယ်ဖျားနေတယ်အင်းလေးကျန်းစာပါတော့တမောဟာဆိုခါတယ်ဖျားနေတာကျွန်တော်တို့ခါပေါက်ပွက်စူပြီးတော့မှဖျားလို့မှငင်းတဲ့ချင်းဆိုတာရှာလို့မတွေ့တဲ့အခြေအနေတွေမှာရောက်နေတယ်ဟော ကျွန်တော်တို့ကမ္ဘာကြီးကြီးရတယ်တုံ့လုပ်တယ်လို့ပြောတဲ့ခါအလွယ်ပုံဆုံးပြောရင်အဲ့တွေ့ပြီပေါ့ချစ်နေတယ်နော်သမုဒ္ဒရာလှုပ်ရှားလာတဲ့ဆူနာမီတွေတက်လာပေါ့နော်စန္ဒီယာကျွန်တော်ပြီးခဲ့တဲ့စန္ဒီယာပြောပါပြီဟလာ2012မှာနော်ဆိုလာဆူနာမီနော်မေဘူးရှမ်းနေလာတဲ့ဆူနာမီနဲ့ဒီကမ္ဘာလုံးလောင်ကျွားပြီးတော့မှပြာကျပြီးတော့မှသွားမယ်ဆိုတော့မှနော်NYU ကဆိုင်တစ်ဂျပန်ပရော်ဖက်
ကျွန်တော်ကေဘီစီဂျီအက်ဖြစ်တော့မှာပဲဗျာတဲ့ဟိုမှာတချင်းပြည်နယ်မှာလည်းအကြီးအကျယ်တိုက်ပွဲတွေဖြစ်နေပြီဗျာတဲ့ဘယ်လိုလဲမသိဘူးတဲ့ဆိုတော့အင်တာနက်ကနေနောက်ဆုံးသတင်းတွေပေါ့နော်လှုပ်ရှားကြတဲ့လူမျိုးတွေကတော့ခက်အေးပေါ့နော်ဟိုမှာတော့တကယ်ကိုခါတယ်တိုက်ပွဲဖြစ်လို့မှာစစ်ဘီတို့ခိုက်နေတယ်တရုတ်ပြည်ဘက်ကသွားနေတော့လူတွေအဝေးပါနေလို့မှာဆက်နေရမလားပြန်ရမလားစိတ်လ
ပေါ်ဝင်ကြီးလှောက်ရှားမှုလိုင်းတော်တယ်ပဲလူတော်လှောက်ရှားနေတော့သူသားများရင်တဲ့ချင်းမရှိဘူးလုံကြုံမှုမရှိဘူးအာမခံတယ်မရှိဘူးမျော်လင့်ခြင်းမရှိပဲနဲ့စိုးရိမ်ပူပန်ကြောက်မှုပြီးတော့အသက်ရှင်နေတဲ့လူကြားထဲမှာကျွန်တော်တို့ယုံကြည်သူများဘယ်လိုအသက်ရှင်နေလဲဒီနေ့လှောက်ရှားနေတဲ့အချိန်ကအချိန်ဒီထဲမှာတဲ့မလှောက်ရှားပဲနဲ့ပြီးငြိမ်နေတဲ့အရာ ရှိတယ်ပုံမှုရှိတယ်ဒါတော့နံပါတ်1ကျွန်တော်နားလည်ပါဘုရားသခင်ပဲဘုရားသခင်မနေ့ရက်နေ့နောက်ကာလမပြောင်းလဲတည်ရှိတဲ့ဘုရားဖြစ်တယ်ဘယ်အရာကမှဘုရားသခင်ကိုလှုပ်ရှားတော့ပြောင်းလဲတော့မလုပ်နိုင်ဘူးဘုရားသခင်မလှုပ်ရှားမနေတည်ရှိတဲ့ဘုရားဖြစ်တယ်မလှုပ်ရှားတော့နိုင်ငံတည်ပြည့်စနစ်28မှာမတုံ့လှုပ် ငြိမ်တဲ့နိုင်ငံကဘာမှနိုင်ငံနဲ့အားလုံးရှိတဲ့ဒီနိုင်ငံကတော့ The Kingdom of God ဘုရားရဲ့နိုင်ငံဒီနိုင်ငံမှာကျွန်တော်တို့အခုနိုင်ငံသားတွေ မလုံနိုင်တော့မျိုးတဲ့လေစာလေးစက်၆မှာအငယ်9မှာဘုရားသခင်ကျင့်ဝတ်တော်ကြောင်းနဲ့ထုံမျိုးဟာလေမလှောက်ရှားဘူးတဲ့ဒါတော့မျိုးတော်ယေရုရှလင်ဖြစ်ပါဒီမျိုးမှာကျွန်တော်တို့နေရဒီမျိုးမှာကျွန်တော်တို့ရဲ့အင်္ဂါရှိတယ်မလှောက်ရှားတော့အသက်တာတဲ့စာရတရား၁၂ချောင်းပါဘုရားသခင်အားဖြင့်ကျွန်တော်တို့ရဲ့အသက်တာတွေမလှောက်ရှားပဲနဲ့ပြည်နေတဲ့အသက်တာဖြစ်ပါတယ်မတုံ့လှုပ်ဇီးအောင်တောင်းဝင်
Belum siapa sudah tini lalu. Mati secara sesama. Cangko ma tidak berada di atenoh. Belum siapa atenoh siapa deh. Isha lize sesama. Belum siapa mempiang deh. Nukbat. Jono deh masih nukbat wa aci ka aci ni. Ala nasib sebab research dulu. Resi jadi ni jono lagi no ma piang no ma revise revise revise. Mahalau kondisi no ma. Ia sijen mesin yang jatuh je. สาวเนี่ยบยาสิกาวเนี่ยมีอยู่พันธุ์เนี่ยทีนี้นี่แหละได้มั้ยไม่รู้ใจแต่ไม่ใจแต่ละคันก็มาคันนายยุ่งๆไม่ยุ่งๆจ้าล่ะไม่รู้ชาวสายที่สิเอาปองลงมาเฮ้ยตะบายรู้พันธุ์น่ะบ่รู้เปล่าเลยจรุเราอ่ะจ้าล่ะไม่เปล่าอย่าเรียนรู้ตัวตัวนี้บ่เปล่าเลยรู้ตัวตัวใช่ป่ะเดี๋ยวเราทหารมาอยู่จริงเลยเออแล้วชาเนี่ยเฉิงกาอาชีพนี้มาเลยจรุเราไม่รู้ชาเลยอัตตะชื่อ ลงมาดูกันบ่เนี่ยเดี๋ยวแกนี่น่ะมาจ๋าล่ะเต็มอยู่อ่ะนะเว้ยเดี๋ยวเดี๋ยวก็กูเตียหอมมากูรู้มั้ยเนี่ยซอยถ่าแล้วสิ้นเนี่ยมัวแล้วยัวนี่เนาะคราวนี้เนาะเอกอมพอแล้วเอกอมเป้งลงมาเอาลงมาอย่าล่ะสิมันทีนี้ไม่ได้ถ่าแล้วสิ้นเนี่ยต่อไปตะคั่วก็ be still It's an optional. It's a command. ตัวน่ะโอ้ใจเนี่ยเตยอ่ะยีงิงๆๆๆๆเนี่ยรู้ပြောတာဟုတ်ဒါကအစ္စကောပါနဲ့အမိတ်ပြလိုက်တာငင်ဝတ်နဲ့နေကြတာဖရာကကျွန်တော်တို့ဩဇာအာဏာနဲ့ငင်ဝတ်နဲ့နေကြတာဒါအမိတ်ပြလာဒါအမိတ်ဆိုတာကျွန်တော်တို့ကစစ်သားမို့တော့အမိတ်ဆိုတာတကယ်ယူဆိုင်အပြင်ပြောနေလို့ရှိမှာလို့ပဲ ดังนั้นสัตว์เนี่ยมานี่ล่ะเนี่ยอเมนหรือเปล่าอ๋อเนี่ยกูเนี่ยยี่หลอกดูอเมนสวยเนี่ยยี่หลอกวุฒิหลอกล่ะกูอ๋อเมนดูเลยหลอกเลยก็ล่ะมาแล้วล่ะเพราะว่าอเมนโดดละเนี่ยป่วยอ่ะปัดตัวให้มาเจ้าเนี่ยตัวไปเอามาเชิงจอกกับมันคนเนี่ยสิ่งเงินอุชุออกมาเยอะอยู่นี่ล่ะเนี่ยเดี๋ยวสิเนี่ยมาติดตรงๆแล้วอิสเซนออลแล้วก็ไล่มานี่แหละไม่รู้ไม่อยากหรอกเราจะรู้จักหรอกสเปเนี่ยขึ้นล่ะเนาะค่ะ อเมซล่ะติดน้ําเลยอะดิเปียบาเลยสิบีสติลสุดเลยอะดิเปียยัดมาเออบีสติลสุดอ่ะอย่างสกาเนี่ยสต็อปดาเลยยัดสต็อปออลดิแอคทิวิตี้สเจนเราเนี่ยลงนี่เนี่ยทุกชามุรีลงงานนี่ลงสอบมุรีคณะยัดมาสต็อปออลอาวอร์แอทเทมส์เจนเราเนี่ยโจบาอาทมุรีเนาะคุณน่ะ ตัวกองเนี่ยตะติขันมาเนี่ยเปรียวเนี่ยพล่ะตู้เนี่ยญีโกฤตงาเลยฤตัญญะลงตรุญีกาลิแลมานับพามีดิดิลูเนี่ย
professional. Why? Many of my child, the ลุงงาไม่รู้ชื่อซะอลุยาดิเนี่ยอยู่ดิดาเป็นเนี่ยเราตรุเนี่ยจูบอ่ะอัธุกูงาตะกองมาบ่พี่มียาอะเมียพยาดิเนี่ยเราช่วยพยาทิฐาไคเนี่ยเนี่ยมาตรุพันเนี่ยคํามายังมียาซะยาเลยซะตรุอ่ะเอออี้ดาบ่าตรุว่าตรุรู้ฉินเอาไว้ตรุตะไสมามาตรุรู้ลุ้มนี่บ่หมดกูเนี่ยพยาทิฐาอยู่ Stop all the worries. Now all the worries must stop. All the struggle must stop. Survival threat. Fit of the survival care. Stop all the fightings. Defense and offensive care. Physical, mental, and spiritual. Be still, shut up.
ာအာအာခင်းကြီးလေးနဲ့အာရင်းနေလာပဲနော်ကျွန်တော်ကတော့ဆေးရပြောတယ်စကောင်းခဲ့တယ်ဒီဗီဂျီဂျီဥကြီးကွန်ပျူတာဂျီဂျီပတိကိုဟာလည်းကိုဟာဒီတော့ခုနဲ့ကျောင်းသားတို့ဟုံးမောက်တို့မလုပ်တော့ငင်းလို့အာကြည့်ပါအဲ့ဒါကြတော့ကျွန်တော်ငငယ်တော့ကျွန်တော်ကလေးတွေဝေးလာတဲ့ခါမှာမိဘတွေအကြည့်တယ်ကလေးညီနေအဲ့ဒါပါဒီမကောင်ဒီမကောင်ခုမှရင်းနေအခလေးကဆော့လို့ပုံမှန်အဲ့ပုံမှန်ပြောတာတော့ပုံမှန်နဲ့ကြော်သွားရင်မဟုတ်ဘူးတော့နော်အဲ့တော့ညီတယ်လို့ပြောတဲ့ခါမှာတဲ့ဘုရားရှင်ကညီအောင်လို့လုပ်လို့ပါတယ် discipline လို့ရတယ်နော်ကျွန်တော်ကတရားခလာပြောတယ်ညီတော့မှာ Christmas ပွဲလို့တဲ့ခါအမေရိကန်နိုင်ငံကဘူလေးတွေနဲ့အားလုံးစုစုပေါင်းတစ်လိုင်းခွဲအစီအစဉ်လုပ်သွားတာကျွန်တော်တို့ချက်ချက်ဆက်ဆုံးကလေးတွေလေးတွေအလိုက်ဝဲလုံးဝနေတက်ပြောမှနေဟာအလုပ်ကလေးတွေကလည်းနာမနေနေအောင်လဲလို့ကကျွန်တော်အရွယ်ကြီးပဲဒီနိုင်ငံမှာကြီးနေတဲ့ကလေးတွေပဲပါတယ်ပါချလာတာ discipline and control ဒါလေကျွန်တော်ကြောင့်ဖြူပြလို့လည်းမရအေးပြလို့လည်းမရချောင်းလို့လည်းမရဒူးပြလို့လည်းမရအဲ့တော့တခုခုကျွန်တော်တို့မှားရင်းတယ်အဲ့တော့ power authority မိဘတွေဆရာဆရာမတွေကိုယ်ကလေးတွေကိုညီအောင်တိတ်အောင်လုပ်ချင်ကျွန်တော်ပါဝါရှိဖို့အဲ့ဒါချစ်မအောင်ဆိုတာကျွန်တော်အင်္ဂလိပ်ကျမ်းစာကျောင်းကျောင်းလို့ဒီပေါ့နော်။သူကအမေရိကန်မှာလာပြီးတော့ပညာသင်တဲ့ဟာသူကတကယ်ဘယ်လိုခေါ်မလဲ။ liberal ဘောကအာဘယ်လိုခေါ်မလဲ။ evangelical ဘယ်လိုဟုတ်ဘာအဲ့လိုခိုင်းနေ။အဲ့တော့ Billy Graham ဆိုတော့အာဒါတော့ဘယ်လိုကြီးလဲမသိပေါ့နော်။ဒီ Billy Graham က evangelical ဒါပေမဲ့အမေရိကန်ရောက်တော့တလောက်နာမည်ကြီးတဲ့ဆရာကြီးတရားဟောပြတော့ငါအဘူဒနာနေတဲ့ walking man ဆိုတော့မှာစကက်ဘလုံးကြီးနဲ့မှာလုပ်တဲ့ crusade ပွဲကိုသွားကြည့်တယ်တဲ့။အာလူတွေကဘီယာတောက်တဲ့ဘာသာ secret တောက်တဲ့ဘာသာအာစူညာနေတာ။ဟာကြည့်တော့ဟိုဘလုံးကြီးနဲ့မှာ football line ကြီးအတိုင်းပဲ။အဲ့တော့တော်တော်ချစ်မွန်ကြည့်လို့ဟာ Billy Graham ဒီလူတွေငြိမ်သွားအောင်လုပ်နိုင်တော့ဒီလူကတကယ်ပဲဘုရားသခင်ရဲ့လူပဲ။Hello, but this is impossible. No one can. And then, found it. She grew up. She didn't do it. All of the car is Sunya. The car is not secret. All of the other. Believe me, my young man. Sunya, you know me. Sunya, son, I didn't believe me. I'm going to put it in. He left you to a mechanic. I don't know. All of the car is not secret. All of the car is not secret. All of the car is not secret. All of the car is ပြိုမပါဆက်ပြုံးတော့ကိုနေရာကိုပြန်ခိုင်ပါအားလုံးကကိုနေရာကိုပြန်ခိုင်ပါညင်ပါတော့ချက်မှာစိတ်ထဲမှာဟာတကယ်ပဲဒါ is really a man of god kill ဘုရားရဲ့လူပဲမကြောက်ဘူးလားဆိုတော့ပါဝါနဲ့ authority ရှိတယ်ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုညင်ပါလို့ပြောတဲ့ခါမှာဒီနေ့ဘာသာတရားကိုကျွန်တော်သိလာတဲ့ခါမှာဘာသာတရားတော်တော်များများကသွန်သင်တဲ့အရာတွေကညင်ဖို့ပဲအဘူရဘာလာတရားရဲ့တရားဟောရဘယ်လိုနားထောင်။ယေဒီလိုမှခါရဲပစ်တော့ဘလိုပါခါရဲအပေါ်လေးပေါ်လေးအိုးဘလိုမှယေဒီလိုမှအေးအနာအဲ့တော့ဘာသာတရားတော်တော်များများယေခရိယာထဲမှာ protestant နဲ့ romanicly ဘလိုပုံညင်နေ romanicly ကညင်နေ romanicly ကဒီလိုလောက်ဝင်လိုက်တာလဲခါရဲအေးဘလိုမှခါရဲအဲ့တော့နည်းနည်းဒီနိုင်ငံမှာ TV မှာကြည့်လိုက်တော့ပြရှိကိုရတဲ့ညီလာလှုပ်နေပါ။အာလှုပ်လာလို့တဲ့တချို့မျိုးကဟာနောက်ဝင်လို့ပဲအချာလေလေလို့ပါတခါတော့ပန်နေလားပန်နေလား။ဟိုထောက်ခန္ဓာလို့ကြတာတက်ကြတာအလွန်ကောင်းတယ်။ဒါပေမဲ့တခါလေကျွန်တော်တို့ပမာမျက်စိပေါ်တော့ကြည့်လိုက်တဲ့ခါကျတော့မဟုတ်ဘူးဖျားတဲ့ကကျွန်တော်အမြင်သာလှုပ်ဖို့မပြောကျန်းစာလေးလေးပါလို့ခိုင်းတာ။ညီဖို့တဲ့နေပါဖျားတဲ့ရှေ့တော်မအောင်ရောက်တာနဲ့ကျွန်တော်တို့ကိုညီဖို့ပြင်ဖို့ပို့ဖျားတဲ့ဒီနေ့အောင်စုနေတယ်မငြိမ်ပါဖြစ်မယ်တဲ့ကျွန်တော်စဉ်းစားတယ် physically လူပင်မှန်းနေပေါ်တော့ဘုလိုမှာလှုပ်ရှားနေပါစိတ်လည်းပင်မှန်းနေစိတ်ကမငြိမ်တက်တဲ့ခါဒါကြောင့်ဒီနေ့ငြိမ်တိုင်းနဲ့သေနေတာမဟုတ်ဘူးဟာတချို့ကဘုရားကြောင့်ကငြိမ်နေတာပဲသေနေပြီဒီဘုရားကြောင့်အသက်မရှိဘူးလို့တောက်မှုရှိဘူးငြိမ်တိုင်းသေနေတာမဟုတ်ဘူးတဲ့လှုပ်ရှားနေတိုင်းနဲ့အသက်ရှင်တာမဟုတ်ဘူးနော်ကျွန်တော်ငယ်ကတည်းကခလေးလေးစီးတဲ့အရုပ်လာလှုပ်ရှားနေတယ်ဒါပေမဲ့အသက်ရှူ movement ရှိနေတယ်ဒီနေ့ဖျားသခင်ကျွန်တော်တို့မငြိမ်ပါဖြစ်မလဲ clearing သင်းပေါ်လေမငြိမ်ပါဖြစ်မလဲလ
ဒီနေ့ တင်မောရေ မှာတစ်ခါလဲ ကျွန်တော်တို့ကဘုရားကိုလက်ကရေချလိုက်တယ် ဘိနာတာလပတ်နေ တကယ်တော့ လိမ်ပြီးမုန်လိုက်တဲ့ခါကျတော့ ဘာပြန်လုပ်ရလဲ လက်ကလည်းပြန်တင်ရတယ် မတင်လို့ရှိရင်ဘာဖြစ်သွားလဲ မောက်သွားနိုင်တယ် อันนี้ก็เลยที่แม้มาโมยอ่ะโหไปโหสุเปล่าหาหมดแล้วมึงเนี่ยโมยอ่ะเลยกูแม้มาแบลนซ์ขึ้นหมดเลยเนาะนี่รู้เต็มหมดเลยอ่ะลิ้นเนี่ยที่ได้มั้ยเราบาเจ้าตัวกระป๋าปลาตัวเย็นๆเนี่ยไม่รู้เองปะทะเนี่ยซ้ายก็ปะละเราไม่ปะละเราปะทะไทยนี่แบลนซ์ขึ้นเลยเนาะแบลนซ์บ่ห่วยไม่เย็นปลุกช้ามันตะคู่ขึ้นไปได้ตีทวานเลยไอ้เจ้ามึงเย็นหมดสิ้นซะล่ะ ကျွန်တော်တို့ရဲ့တည်ရရှိရင်ဖြစ်တယ်။အဲကြောင့်ဒီနေ့ငြိမ်ဖို့ချင်ရကျွန်တော်တို့ရဲ့ပြန်ပြီးတော့မှာဘယ်လန့်ဖြစ်ပါတယ်။အဲကြောင့်ကိုယ်စိတ်ကိုယ်တဲ့ကိုငြိမ်အောင်ထိန်းဖို့လုပ်တယ်။စိတ်ကလှုပ်ရှားတာကိုယ်စိတ်ကိုယ်မထိန်းနိုင်ရင်တဲ့ဒုက္ခရောက်တယ်။အဲကြောင့်မငြိမ်ရင်တဲ့ငြိမ်အောင်တော့ကလေးနဲ့မငြိမ်ငြိမ်အောင်ဆရာဆရာမတဲ့ပါလို့ကျေလုံးကြိုင်တာပေါ့န
ြီးတယ်လုပ်ခဲ့တဲ့အဲ့30ကျော်ပါဘောနော်ဘာမှဒီမှာဘလူကစတဲ့ပဲကြီးလာတယ်ဆိုတော့ဘွေမှုစုံးဝင်လို့ဘာစတဲ့ပဲကြီးလာအဲ့တော့ကျွန်တော်တို့ကလည်းလူငယ်တာဝန်ခံဆိုတော့ငါတို့နေချင်းအသင်းကျောင်းမှာရှိတဲ့ဟောကြီးတွေမှာအောက်မှုပဲခံပါတယ်မှာ stage show Korean stage show လုပ်ရမကောင်းလားဟာကောင်းတယ်အဲ့တော့ကျွန်တော်တို့ကနာမည်တင်လိုက်တယ်ဖိတ်လို့ခေါ်ပြီးခရစ်တော်စီဆိုပြီးတော့တခါလေကျွန်တော်တို့ကစာလုံးကြီးနဲ့လောက်ပြီးတော့မှခရစ်ယာန်ဓမ္မတိကြီးရေဆိုပဲကျွန်တော်ကပြီးတရားဟောမယ်ပေါ့တော့တခါလေကျွန်တော်တို့လောက်ပြီးတော့မှနေချင်းပါတချင်းနဲ့ပါဆက်လက်မင်းနဲ့အရာကိုတနေ့ငါးဘောဆက်တယ်ကျွန်တော်ပြောမှာကျွန်တော်ဖွဲ့လို့အိမ်မှာပဲလာနေတော့တင်းစားပြီးတော့လောက်ပြီးလဲတော့တခက်ပွဲကျွန်တော်လေးရလောက်တညာကိုကျေးဇူးပြုကြောင်း6000ဒေါ်လာတခါလေစတေရှိုးလေးငတ်လို့ဘေးနားမှာရှိတဲ့ခရီးအမုတ်ပဲလို့အပြည့်ပဲအဲ့တော့ထုံးတာလည်းမဟုတ်တော့စတေရှိုးဆိုတော့ဘာလဲဖြစ်တယ်ဘာပေါ်လဲသူဆူတဲ့လူဖြစ်တာကျွန်တော်တို့ကလီမော်ရောက်နေကျွန်တော်တို့ကပွဲချင်းကိုကျွန်တော်မတတ်နိုင်ဘူးဒါပေမဲ့တရားကြီးကလူတယောက်ကိုပို့လိုက်တယ်ဒီနေ့ဆိုဆရာကြီးဥပတော်တင်ဆရာကြီးဥပတော်တင်ဟာဆက်ဘွဲ့ကြောင်းရဲ့ကောင်းကြီးလာတဲ့ချိန်မှာအများဆိုတာသူသဘေးနေဆရာကြီးဥပတော်တင်ဟာတို့ချောင်းနဲ့ရလိုက်လာတဲ့ဘယ်ရည်မှာဟာဆရာကြီးဆိုတော့အကုန်လုံးညင်သွားဟာဆရာကြီးတို့ကျွန်တော်ဒီချာချာခေါ်ဖိတ်တော့ဆရာကြီးတို့ကျွန်တော်လူတွေဆရာကြီးရှေ့ဆုံးကလာပြီးတော့ကျွန်တော်တို့နဲ့ပါဝင်ဆူတောင်းပေးမှာကဒီနေ့ဆူညညလှုပ်လှုပ်ရှားရှားဖြစ်ဆရာကြီးမတ်တက်တစ်ချက်ရပြီးပါကျွန်တော်လင်းညဘုရားသခင်ကြည့်ဆိုတော့အဖြစ်ဝဲထိတ်လို့ညင်အောင်လှုပ်တာလေလှုပ်ဖို့လိုရဆိုတွေ့ရတယ်ဒါကြောင့်ဒီနေ့ဘုရားသခင်ကျွန်တော်တို့ငြိမ်ဖို့ပြောနေပါအဲ့တော့ဖျားရှိမှငြိမ်ဖို့ဆိုနေဖို့လိုပါတယ်တဲ့အင်းဒီစာရတော်လို still stop and stand ဖျားတိရှိမှကျွန်တော်တို့ကရက်တယ်ငြိမ်တယ်ပြီးရင်ရက်ပြီးတော့မှငြိမ်ဖို့ stand ဆိုတာကျွန်တော်မှတ်တယ်ပြောပြတယ်အိလိယားကသူကကြောက်ပြီးတော့မှနော်သူ့ကိုလောကမှာအဟံမင်းတို့ဒီမှာတမယ်မလဲပြဒီနေ့နေ့ဒီချိန်မှာတော့အေလိယားကခေါင်းပြပြီဆိုတော့သူကတခါလေကြောက်လန့်နေသွားတဲ့ခါသူကဘာလို့ကမလုပ်သေးတဲ့ခါလေတခါလေကျမ်းစာမှာက First Kings chapter 19 11 to 12မှာအာတော်လုံးလာတော်လဲတာနေတခါလေကြောက်တုံးကြီးကြားတယ်အဲ့ဒီနေရာလေဘုရားခင်ရဲ့အဖျားလေးယူပါရင်သူစောက်နေတဲ့ဘယ်တစ်ခုနောက်မှာရေလို့ပြီးလို့အာတစ်ခုနောက်မှာမှဘုရားခင်ရဲ့ဗျာလေးစကားပေါ်မှာအင်္ဂလိပ်ကျမ်းစာမှာပါပြောထားတဲ့ဆို still small voice to call it သင်ရဲ့အင်တာနက်အသံလေးနဲ့ဘုရားရှင်ပြုစကားပြောတယ်ဒီနေ့ကျွန်တော်တို့ကဘုရားရှင်ရှေ့မှာရက်တယ်လို့ပြောတဲ့ခါမှာ wait for God's instruction ဘုရားရှင်ရဲ့ကျွန်တော်တို့ကညွှန်ကြားပြီးတော့တုံသင်ကျေလဲဆိုတော့ဒီနေ့ကျွန်တော်ညီဝတ်စွာနဲ့ကျွန်တော်စောင့်ဆိုင်ပြီးတော့မှနားခံလို့ wait for God's command ဘုရားရှင်အာလောမိမှကျင်တယ်အဲ့ဒါကျွန်တော်ကြားလာတယ်မှာ wait ဆိုတဲ့စကားကိုပြန်လေ့လာသုံးမျိုးတွေ့တယ် wait on the lord wait for the lord and wait upon the lord ဆိုတာသုံးတွေ့ wait for the lord ကစာနာကိုစဲနေကိုဆက်လေးမှာထောင်ရဖျားကိုမျောလင်းတဲ့နေတော့အာယူ၍ငြိမ့်ရင်ရှိတော့တယ်သူရဲ့ context ကရန်သူတွေကလာတယ်တဲ့
ยันตุริยะลาไปแล้วตัดฉาไปแล้วมาตะคาเลยหันเยปะสีเยปะไอ้มาจ้องดิจ้องดิพระอาจารย์ดีเนี่ยงารู้เป็ดดิชื่อเลยเนี่ยอเมซูดีงารู้ตะเพ็ดไหนมาเพ็ดนี่ไหนนี่นี่เนี่ยจ้างหลอกจะออกมาดีจ้ะพระอาจารย์จะรู้แต่มาชื่อผู้เว้ยเลยยันตุเยอะอยีด้วยซ้ออาตรุเยจ้วงติหมู่จูจ้องเสียมาเล่นๆไก่เนี่ยจ้องเสียมาพระอาจารย์จะรู้แต่มาชื่อผู้เว้ยแล้วเจ้าผู้สานเสียกะเขาอยากพระอาจารย์ก็สอบอายุเยยมา Wait for the Lord กะสารันเตียตรงนี้งามาทาวยะพระกูงาส่องเนี่ยนี่เด้นกบัดดูเหยอเล่นเนี่ยนี่พระจรเราบาเปียวเนบาตนเต็มเลยบาลุเซ็งเต็มเลยดาวจรเราส่องอยู่เลยทีนี้จรเราอ่ะสิทธิ์ไม่ရှိสันดะอายายดีเสียงว่าเราจรเราอ่ะเนี่ย instant society look on instant coffee chaos of teaching yama เนาะคราวนี้เราเปียวนี้เรา instant ไม่ได้อะไรอย่างเงี้ยอายရှိเนาะเองเราอยู่แล้ว instantอาบิโลจิโลยาไม่เอาสู้สาวกูลาเซบาพยาธิเนี่ยจรุกูตนตีนี่ได้อีอย่างนี้ရှိပါတယ် Wait upon the Lord อินเชีย40 37มาทาวยะพยากูเปียวเล้นดอตุโลดีมาဖြစ်มั้ยอาบิยะเนี่ยทีนี้จรุอาย่อเนี่ยพยาธิရှိมายัดပြီးတော့มาสาวเนี่ยค่ะพยาธิจรุกูอาบิมาสาว95 6 9มาทาวยะพยาธิရှိတော့ไหนเนี่ยดูทาวยะပြောက်ဖို့ကိုယ်ဝယ်ကြကုန်အာဒီတော့ဆုံးစုမဲ့ကြည့်ရစားလားခုရစားရင်းစွာစောင့်တဲ့စုတောင်းဒါနဲ့ကျွန်တော်ပြည့်ရစံတာရင်းစွာစောင့်တဲ့စုတောင်းဘယ်လိုစုတောင်းလဲကျွန်တော်တို့ညင်အောင်နေမယ်စုတောင်းပြီးတော့မှညင်အောင်နေပါမယ်အဲ့တော့ဘုရားသခင်ကောင်းပြီးညင်သွားပြီဘုရားသခင်ရှိတော်မှာကျွန်တော်လှုပ်ရှားတယ်ပေါ့ဝင်ရင်လှုပ်ရှားတယ်ကျွန်တော်လည်းလှုပ်ရှားတယ်ကျမ်းစာကညင်ဖို့တဲ့အရင်ကြတယ်ကျွန်တော်ဘုရားရှိတော်မှာဒီနေ့ရင်တို့မှာစောင့်တို့မှာနေတဲ့ခါနဲ့ဘုရားဆရာမပြောလဲဆိုငါကဘုရားခင်ဖြစ်ပြီခုတိမှတ်ကြတော့ know that I'm God ဘုရားခင်ဖြစ်ပြီငါဘုရားခင်ဖြစ်တယ်ဆိုတော့ဒီလိုပဲယာကုတ်ကသူ့ရဲ့အကူရှိရတယ်ပေါ့ရောက်ယူပြီးတော့ကြောက်ထွက်ပြေးတဲ့ခါတော်တယ်မှာကြောက်ခဲခေါင်းအောင်ပြီးတော့အေးတဲ့ခါအိမ်မက်ပဲဒီ गाय ကဂျေကော့စ်လည်းတော့ငငယ်ရတူချစ်စရဘုရားရှင်ရှိတယ်ဒီရနိုင်တကယ်စင်စင်ဒီရနိုင်ဘုရားရှင်ရှိတော်မူပြီးရှိတော်မူချောင်းဒီပါပြောနာမည်ကြီးကျွန်တော်အရင်ချက်ပါစာရေးထားတယ် Surely the Lord is in this place ပြောနေတာဘုရားကြောင့်ဝင်လာတဲ့လူတိုင်းကိုဘာပြောစီရလဲမင်းတို့အခုဝင်လာတော့ထိုင်နေတဲ့ဒီနေရာမှာသူရှိတယ်ဘုရားရှင်ရှိတယ်။ဘုရားရှင်နေရာမှာရှိပါတယ်။တို့တော့ဒါဘုရားရှင်ဘိမ့်မှာ God's dwelling place ဘုရားရှင်ရှိတယ်ဆိုတော့ကျွန်တော်တို့ဝန်ခံအတိမပြုလို့မှနေခြင်းလို့နေထိုင်ခြင်းလို့ထိုင်အကြောင်းလူငယ်တွေကပေါက်ပြသေးတယ်ချောင်းအမိုးမလုပ်ဘူးအမိုးမလုပ်ဘူးလေ။ဘာကြောင့်လဲ။အမိုးအောက်မှာနေတာ။အဲ့တော့ပေါက်ပြသေးတယ်ပြောနေမှာဖြစ်အပြင်ထွက်ပြီးတော့ချက်အပြင်မှာအတချို့ကလည်းဘုရားကြောင့်စိတ်နဲ့အမိုးအောက်မလုပ်ဘူးအဲဘယ်လိုထက်တော့မဲဟဲ့ရုံသားလေးတို့ကအပြင်ထွက်တော့ပုံမှန်တော့အထဲမှာတောက်ပြလို့ပြေးဘူးကျွန်တော်တို့ကမဟုတ်ဘူးတဲ့မဟုတ်တာလုပ်တဲ့နေရာအရာတော့ဘယ်နေရာမှမမလုပ်ဘူးတဲ့ဒီအောက်မှာတော့ပိုဆိုးတယ်ပိုပြီးတော့မှဖျားသိမှုကျွန်တော်တို့လေးစားလို့တယ်နော်ကျွန်တော်စင်ရင်းနဲ့ပျောက်သွားတာကိုကျွန်တော်သာသတိရပျောက်သွားတာကဝက်ချန်နဲ့ရောက်သွားတယ်ဆိုင်တစ်ပါးတော့ကျွန်တော်ပျောက်သွားတဲ့အားနဲ့ချက်ကသူတောင်းတဲ့အရာသူပိုင်ဆိုင်တဲ့အရာပါလေ။ဒါသူ့ရဲ့ right ။ဒါနဲ့အချိန်မတိုင်ရင်သွားတောင်းလို့ပြောခိုင်းရပါလား။သူချင်းဒါမှရလို့မှပိုင်ဆိုင်ပြီးဒီလိုဖြစ်မှာပေါ့။အချိန်မတိုင်ရင်သွားတောင်းလို့မှဒီခွင့်လေးမကိုင်းဘူးလို့တတ်တဲ့က good steward မဟုတ်တဲ့ကဘဝပြစ်ပြီးတော့ဝက်ချံသွားလို့မှဝက်စာစားနေတဲ့စိတ်ဖြစ်တယ်။အဲ့ဒီအချိန်မှာတဲ့။ဟာဖြစ်တယ်။အင်္ဂလိပ်ဒါဆိုမှလူက15When he came into his senses, when he came into his senses, ဒါပေမဲ့သူတိလိုက်ပြီ။အော်သူ့ကိုယ်သူပြန်စဉ်းစားလို့ကသူနောက်လာရတော့ကထ
ပြန်တဲ့အခါမှာသူတက်တာပြန်ပြီးတော့မှပြောင်းနေပါတယ်ဒီနေ့ဖျားသခင်ကျွန်တော်တို့ we need to change in global senses ကျွန်တော်တို့ရဲ့အတ္တစိတ်ပြန်ဝင်လာဖို့လုပ်ပါမရှိတာထည့်ပါတယ်မတည်တာခက်တယ်မောင်ဒီနေ့ဖျားသခင်ကငါကဖျားသခင်ဖြစ်တယ်တိမှတ်ကြတော့ဒီနေ့ဖျားသခင်ကိုတည်ခြင်း knowing god ဖျားသခင်ကိုတည်ရင်ကျွန်တော်တို့ယုံတယ်အဲ့တော့ဖျားသခင်ကိုတည်ဖို့အတွက်ဖျားသခင်ကကျွန်တော်တို့ကိုခွင့်ပြတာတည်နိုင်တယ်ဘာတဲ့ဆက်ရှိချက်ချောင်းမှာမိုင်းတာတော့ခရစ်တော်ငါ့ကိုတဲ့လူတွေကဘယ်လိုထင်လဲတဲ့ပြောကြည့်တာငါ့ကိုလူတွေကဘယ်လိုတည်လဲပေါ့နော်သူကလူတွေရဲ့ reaction နဲ့ response တို့ကတည်ခြင်းနဲ့ feedback မေးလိုက်မိတဲ့ကအမျိုးမျိုးပြောတယ်အားလုံးကမှန်တော်ရဲ့အိပဲအဲ့တော့ငါ့ကိုမင်းတို့အားဘယ်လိုထင်လဲမင်းတို့ကတော့ငါရဲ့တပည့်တော်တွေနောက်တော်လိုက်တွေ disciples တွေ apostle တွေငါရဲ့နောက်တော်လိုက်တွေမင်းတို့ကအောင်ငါ့ကိုတော့တည်ရတာအဲ့တော့သူကပြောတယ်ပေတရုကနော် Thou art Christ Son of the Living God ကိုရောဟာဖျားသခင်ရဲ့အသက်ရှင်တော်မူသောဖျားသခင်ရဲ့သားတော်ဖြစ်တယ်။ဖြစ်တော့မှန်တယ်တဲ့။ဒါပေမဲ့အဲ့ဒီအသည့်ဟာတဲ့မင်းရဲ့အသည့်စင်ရှင်တော်တရားနဲ့ပြောတဲ့အသည့်မဟုတ်ဘူးတဲ့ဘယ်သူကပြောလို့လဲ။ခမီးတော်ကမင်းကိုပေးပြီးတော့မှတည်ပြီးတော့ပြောစီလို့မင်းပြောတာလေ။အဲ့တော့ဒီနေ့ကျွန်တော်ကဖျားသခင်ကိုတည်ဖို့လို့ပြောတဲ့အခါမှာကျွန်တော်ရဲ့အတွေ့အကြုံစွာရည်တတ်သိဉာဏ်ပညာနဲ့စဉ်းစားဆင်ခြင်ပြီးတော့မှတည်တဲ့အသည့်မဟုတ်ဘူး။ญาติพี่น้องทุกคนมาตีได้ตีဖြစ်ပါလေဒီနေ့ချက်တော်ကြီးကိုမောင်မပေါင်းလို့ဖျားခင်ဟာ be still လို့ပြောတဲ့ခါကျွန်တော်သူရှေ့ရောက်လာတယ်ငြိမ်ဝတ်စွာနေတတ်ဖို့ဖြစ်ပါတယ်ဖျားလို့ตีလို့ငြိမ်တယ်တဲ့ငြိမ်တယ်ဆိုတာကျွန်တော်ပြောချင်တာ peace of mind ပြောချင်တာဖျားအားဖြင့်ကျွန်တော်တို့ဒီသိချင်ရဒီနေ့ဖျားခင်နဲ့ကျွန်တော်တို့သိမြတ်တဲ့ခါ peace with god ဖြစ်တဲ့ခါ peace of god ဖျားရည်နေတဲ့ချင်း Philippians 4:6-7 မှာသူတို့ကြံစည်မမိနိုင်တော့ဖျားသခင်ရပါတယ်နေတဲ့ချင်းပြည်ပြည်ကျွန်တော်ဒီဥပမာလေးမှာခဏပြောတယ်ကျွန်တော်အသိဉာဏ်ပြောင်းတာအဲသူသားလေးက7နှစ်သားလေးကဆေးရုံဦးဆက်ဆေးရုံမှာရောက်ပြီးတော့မှနောက်ဆုံးတိမ်လူမျိုးမှာဖြစ်နေတယ်သူကလည်းပိန်းပိန်းလေးပဲနှလုံးနဲ့အားနေတယ်ကြမ်းမာရည်မကောင်းဒီသားလေးကသားကြီးပေါ့နော်အငယ်လေးကညီမလေးသမီးလေးညာသူယောက်ျားလေသူမိန်းမကိုအရန်ကြောက်သူမိန်းမပြောလေအရန်ဆိုးနေဆရာကြီးတဲ့ဒီသားလေးခုခုဖြစ်သွားရင်တော့ကျွန်တော်မိန်းမပါအစ်စ်ပါပါနေတယ်သူလေတဲ့သူကလည်းအဲ့တော့ယူကြည့်အားကြည့်တယ်အဲ့တော့ကျွန်တော်သွားပြီးတော့စွတောင်းတော့ဘုရားရှင်လက်ထဲအပ်တယ်ဒါပေမဲ့ယောဂအခြေအနေကကျွမ်းနေပြီအဲ့တော့နောက်တစ်နေ့ကြောက်အောင်ဘုရားရှင်ခေါ်တော်မူခြင်းခံရတယ်သားလေးသူယောက်ျားသားလေးတည်နေတော့ဝမ်းမလဲအာဝအကြည့်တဲ့သူစိတ်နေရတော့ဒီတင်းဆိုသူမိမကဘယ်လိုပြောရမလဲဆိုရင်ဟာသူကောင်းတယ်မပုံတော့စားတယ်။အားကြောင့်လေဒီတင်းကိုပြောလိုက်တာလေသူမိမပွဲပြီးသွားတယ်သူတည်တယ်။အဲ့ဒါသူကကျွန်တော်ကိုမပြောလို့ဆရာတဲ့ကျွန်တော်မိမကိုဆရာပဲပြောပြီးပါတယ်ဆိုတော့အဲ့လောက်ဆရာအားကိုချစ်တော့နော်အဲ့တော့တစ်ခုခုဖြစ်နေဘူးကြောက်တယ်ဆရာကြောက်တော့ဟာအဲ့လေအခုတော့ဒီပုဂ္ဂိုလ်ကတင်းဟောဆရာဖြစ်နေမှာကျေးဇူးတော်ကြောင့်ဒီအတွေ့အကြုံသူ့အများကြီးတုံ့ပြန်လိုက်ဒါကျွန်တော်လည်းညီတို့များအကောင်းမိသားစေရဲ့ကျွန်တော်လည်းလူလိုပဲပြင်ဆင်တာဟုတ်တော့အဲလာပြီးတော့ဖုန်းဆက်နေကျွန်တော်ချက်မှာ blue stuff last year ရှိတယ်ကဲနော် Dr. Mella နဲ့ချိုးတဲ့ဒီဒီနဲ့ကဲအဲ့ဒီသူ့ရဲ့မိမရှူသွား print ပြန်ထားပေးပါခံနိုင်ရှိအောင်ပြီးရင် AC တစ်မျိုးရှာထားပါအဲ့ဒါ print ပြန်မှထည့်လိုက်အဲ့ဒီ AC ရတဲ့အခုထိုးအခု8အဲ့ဒီအဲ့တော့ပြင်ထန်တဲ့စေကျွန်တော်လိုချင်တဲ့ဟာဆရာရမယ်အဲ့ဒါဒီမျိုးမျိုးပြင်ထန်တာလေကနာ AC ရတဲ့ ready made ကျွန်တော်လာပြီးတော့ဒီမျိုးသီးကိုသူ့ရဲ့သားတည်တဲ့ကြောင်ပြောမယ်ဆိုတော့ကျွန်တော်ပြောပါတယ်ကျွန်တော်လည်းအပြင်းထန်စူတောင်းပါဘုရားသခင်ကိုယ်တော်ပဲတတ်နိုင်တယ်ပေါ့နော်ခေါ်ရတာလဲသူကပြင်ထန်တာလေသူ့ပေးနာမှာခနာဆရာမကစေသူအကိုစေနေလုပ်ထားတယ်ပြောပြီးလာတဲ့အခြေအနေမကောင်းရင်မဖြစ်တယ်is it telling ဘောနော်သူကကျွန်တော်လာနဲ့ထားထိုင်တယ်ဟာဒီနေမှာဆရာမာတော့မဲဆိုတာကျွန်မတည်ပြီးသားပါဟာဘာပဲဟာဘယ်လိုတည်နေလဲဘောနော်ကျွန်မညာအိမ်မဲမဲတယ်ကျွန်မဆေးရုံရောက်သွားပြီးတော့သားလေးရဲ့ခရီးမှာကျွန်မသူ့ကိုတွေ့ဖို့ပါတယ်ခါကျွန်မရောက်တာနဲ့ကျွန်မသားလေးကို
ဘုဖြူစင်ကြီးဝတ်ထားတယ်ကောင်းတဲ့ဓမ္မကြီးပါလို့ခါတယ်မအားပြီးတော့ယူဆောင်ပါတယ်အဲ့ဒါဒီမှာဟဲ့နင်တို့ငါသားလို့ဘယ်ခေါ်ပေါင်းလဲပြန်ပြီးပေါ့နော်ဒီမှာသားလို့ပြန်တော့တင်းလိုက်ဆွေတယ်တဲ့မေတ္တာလေးကိုတဲ့ငါတို့ဖျားခင်ရှိကိုခေါ်ပါဘောဖျားခင်ရှိကိုလားတဲ့အရာဒါဆိုတော့သူကခေါ်ပါတဲ့နော်ကျမတို့လည်းနေသူစင်းရဲပဲပေါ့နော်ဒီသားလေးကဖျားခင်ရှိတော့ခေါ်ပါမှာဆိုတော့ကျမခွင့်ပြုလိုက်တယ်တဲ့ကျမမနေ့မိုးလေးတော့ကျမတီးလိုက်တယ်ကျမသားလေးကိုဒီခေါ်ပါရည်ဖျားခင်ခေါ်ပါဘူးဘုရှိမှာလည်းခင်ဖျားခင်ရှိတယ်ကြောင့်ဖျားခင်ကျမနေဖက်ချင်ပြီးတယ်เสียไอ้จองเปียวกูล่ะเนาะล่ะอ่าเจอฮาเลลูยาพรีสเนาะเจอเราบ่าวบ่เปียเลยกูเสียบ่าเลยอตาลิซีนุอัพโหลดกันชุบได้เนาะอกโลตะคาลิใต้เจอเราซูยิงไถ่ไล่จောက်ได้อย่างพี่อ่ะตะคาลิกูลงมาบีบีล่ะยิงเมียวตีบ่าวหนีกว่าล่ะพี่อ่ะที่อ่ะตรีตู้หาเลยกูลงมาล่ะพี่อ่ะที่อ่ะอยู่ป่าอยู่ไปไล่เลยกูเมตาลิอ่ะเนาะกระเยเลยไม่อยากกูชี้จောက်เลยพี่อ่ะพี่ชี้ไอ้อติอ่ะตู้ยิงแต่ชิงเปียเลยကျွန်တော်တို့ကြောက်စစ်တဲ့ဒါဝိနဲ့ဒီတိုင်းပဲတော့ဘာလို့ရှိရန်ဘာလို့ရှိပါနဲ့ရတယ်ပထမဆုံးသာဦးလေးကိုသူအယံမျော်လေးနဲ့သူ့ရဲ့နန်းလျာပေါ့နော်အိရှိမင်းသားအဲဒီမဲ့သူ့ရဲ့အပြစ်ကြောင့်ဘုရားကဒီသားလေးကိုမြုပ်သိမ်းဖို့အသေးအတန်မိမကောင်းတဲ့ကောင်ဒါဝိပါလို့အစာရှောင်စစ်တော့အသေးအတန်နောက်ဆုံးသူကမိန်းမကောင်မှသွားပြီးတော့အပြစ်ဆက်ကဆူတော့တဲ့အချိန်မှာသားလေးကပြေးသွားတယ်အဲဘလူးမှဒါဝိကိုသွားပြီးတော့မပြောရဲဘူးလေမပြောရင်ပြောရင်တခုအာမဖြစ်ဘူးတကယ်တော့ပြောတဲ့ခါကျတော့ဒါဝေးကသူ့လိုထင်လို့လားမဟုတ်ဘူးတဲ့ဖျားသခင်ခေါ်ပါပြီသူဖျားသခင်ရှိပါပြီသူကဒါတို့ရှိမလားတော့ဘူးတဲ့ဒါတို့ကပဲသူရှိလို့နိုင်သွားတော့ဒီဘူးချို့ဝစားနေတော့ပေါင်းတော့စားတယ်ဒီနေ့ဖျားသခင်ပြီးတဲ့ညီတစ်ချင်အဖြစ်ရပ်နေနိုင်ဖြစ်ချင်ပါဘူးဒီနေ့ဖျားသခင်ကိုမသိတဲ့သူပါတဲ့ကိုယ့်ကိုယ်ကိုလည်းမသိကနပြတ်သွားတာသူ့အဖေကိုတီးလိုက်တဲ့အခါမှာသူကိုယ်သူတူတီးသွားတယ်။အဲကြောင့်သူကငံတာနဲ့ဖျားခင်ထားပြန်လို့ဆိုတာသူတွေ့ရပါတယ်။ဒါကကြောင့်ဒီနေ့ချစ်သွားပြီးတော့မလာပါဘူး။ဒီနေ့ဘုဒ္ဓဘာသာကမြေဝုန်းနဲ့နေကြတော့ငါကဖျားခင်ဖြစ်ပြီးတီးမှကြတော့ဖျားခင်ကျွန်တော်တို့တီးစီနေတဲ့အခါမှာတဲ့။အာကျွန်တော်နောက်ဆုံးမိကုံးကျုံမှာပါပြောပြခြင်းလည်းရှိရှင်။ဖျားခင်ကိုတိမှတ်ဖို့ပဲတဲ့နှုတ်ကပတ်တော်အဖြစ်ဖျားခင်ကိုတိနိုင်တယ်။တန်ရှင်သောဝိညာဉ်တော်အဖြစ်ဖျားခင်ကသူ့အကြောင်းကျွန်တော်တို့ပေါ်ပြတယ်။နှစ်တိမောသည်တစ္ဆနဲ့မှာ I know who I have believed အဘယ်သူကိုယုံကြည်ကိုရှင်ဘောလို့လားငါတိတယ်။ Colossians 1:7 မှာဖျားခင်ကိုတိတော်ညာတိုးပွားဖို့ရှင်ဘောလို့ကကောလောသဲအသင်းတော်အမယ်စံတော်ပြည်တယ်ပြရမှာကြောင့်ဒီနေ့ဘယ်လိုဖုတ်ရှားနေတဲ့အချိန်ခါအချိန်ဒီမှာပဲဖြစ်ဖြစ်ဘုရားသခင်ကကျွန်တော်တို့ဘယ်လိုရှိတဲ့ညာငြိမ်ဝတ်လျက်နေပါ be still and know that I'm God ဘုရားသခင်ရှိမှကျွန်တော်ဒီသက်စွာနေလိုက်တဲ့အခါဘုရားသခင်ကျွန်တော်တို့ပြီးတဲ့နေသက်ခြင်းနဲ့ဘာဆက်လုပ်ပါမလဲဘာဆက်ခြေလိုက်ရမလဲဆိုတော့ဘုရားသခင်ကျွန်တော်တို့လမ်းပြပြီးတော့မှဘွားတဲ့အခါခြေလမ်းတိုင်းမှာအမှားမယူနေတဲ့ပါနေရဲ့ဆိုတာဒီကိစ္စကိုတော့ပြချင်ပါလေကျွန်တော်ဖတ်ချင်တဲ့အာကျမ်းစာတစ်ခုကတော့ပါလဲဆိုရှင်တဲ့အသင်းတော်တို့၌တဲ့ညီသက်ချင်းရှိရမည်တဲ့သို့မှသာတဲ့တို့ပွားမည်တဲ့နော်အာကျွန်တော်တို့အဲအကမလဝုဒ္ဓခန္ဒီကိုအငယ်31ချစ်ပါအဲ့တော့အသင်းတော်မှာညီသက်ချင်းမရှိတဲ့အသင်းသားတွေနဲ့ခွဲစည်းထားတဲ့အသင်းတော်ညီသက်ပါညီသက်လူလက်ဖူပန်လူလက်ဖူပန်နော်ဖူပန်တဲ့လူတွေများပြီးတော့မှဆုလိုက်တဲ့နေရာအခုဆုထားတဲ့နေရာပေါ့နော်အခုရှိပြီးတော့မှပွားများလာလို့ရှိတယ်ဒီနေ့ဘုရားသခင်ကညီသက်ချင်းရှိတဲ့ဘုရားသခင်ရှိမှညီမို့စွာနေတဲ့တင်းတူတင်းသားရင်းနဲ့ခွဲစည်းထောင်ထားတဲ့အသင်းတော်ညီသက်တဲ့အသင်းတော်ဖြစ်ပါတယ်31မှာထိုးခါတဲ့ယူဒပြည်ဂါလိလဲပြည်ရှမာယိပြည်အယက်ရတို့၌အသင်းတော်တို့ဒီငြိမ်သိမ့်၍တည်ဆောက်ခြင်းရှိအဲ့တော့ငြိမ်သက်မှ growth ရှိတယ်နိုင်ငံရေးရပြီကျွန်တော်တိုင်းပြည်မှာမငြိမ်သက်ရင်စီးပွားရေးလည်းလုပ်လို့မရပညာရေးလည်းလုပ်လို့ကျန်းမာရေးလည်းလုပ်လို့မရတော့ငြိမ်စားပါငြိမ်သက်ပြီးတော့ငြိမ်ချတော့မှကျွန်တော်ဖို့ပြိုးတူးတက်မှုဖြစ်နိုင်တယ်တ
Takin piyau jang yun jenai lagang. National winning lo isau mana lagang. Muido lo apa? Wahnya jadi. Ini cedan itu mama bau. Ini jahatnya jenolulu. Yoni ni dia. Bau ini mama tu we. Lepas shau ni, kini baru si jenolulu balai kilo ตบชาบมาพี่รอบาลุลุโลมามาติชิมกายนี่แล้วมากายนี่ทําชิเป้เนี่ยพยาธิขึ้นหาอีมวลเนี่ยจังเนาะนะครับพยาธิขึ้นชิเป้สอติมันก็มองคันเนี่ยครับพยาธิขึ้นตัวนี้เตชิเนี่ยอมินเจปีครับเอซุกาวเนี่ยยะดาโลชิมาอีนี่ก็ฝึกยาเนาะก็ปีนาเนาะลุบะโลเว้ยเจตุจิมาอูปาวินจิมามูญู ชิปเย็นเนี่ยชิมาเนี่ยเยอะไปอ่ะพี่ออกสต็อกมาร์เก็ตมาจะซื้อตัวเนี่ยวันเช้าอย่างเราจะตัวเนี่ยค่ะอาทิตย์เช้าเนี่ยสุดลงมาคุณต้องเช้าเช้ามาเนี่ยนอกจากนี้เลี้ยงเราอย่างเดียวเราเนี่ยเนี่ยอย่างเดียวเราดูตัวเราเนี่ยมันดีไหมมันเชื่อวิ่งจะซื้อตัวเนี่ยด้วยซื้อตัวอีกตัวมาเลยไหนไงตัวมาเลยอีพี่เพื่อนคนนี้เนี่ยบางคนรู้ว่ามันดีแค่นี้เนี่ยชิมข้าวมามันเยี่ยมมันดีจ้าเลยชิมข้าวมา สวัสดีทุกท่านเจ้าหน้าที่อาวุธเนี่ยที่ว่ามีเด็กชิงการามเจ้าหน้าที่สิ่งที่มันมีเด็กชิงชีวุโปรพยาชีโรนัยนิวสวามีแต่ตอนนี้ชื่อสิ่งที่เกิดโปรพยาที่พยาชีจังหวัดติมัดน่าเล่นนะตอนนี้โปรดีไปยังการเรียนเกี่ยวกับการเรียนเกี่ยวกับการเรียนเช่นนั่นนั่นกูเช่อามาดิทัดจ้าเดนนี่ตอนนี้โปรดียังได้อบสูนี่เลยสำหรับเจ้าหน้าที่มาบุกเข้าเนี่ย เราอีกอเมริกาคนหน้าชาหน้าหน้าหน้าเขาเนี่ยเราดูเรื่องนี้อินเดียเตชินัยเนี่ยตาดีเนี่ยชิชิอาชีพลูกชายมันชีพเนี่ยที่นี่ว่าเนี่ยยายาบุต้องยังยังใส่ในเงี้ยอัตตาอินดาวอัตเต็มลงเจสิบุญญาพระพิยามาซาบุญมามีจ้าเยชูคริสต์พระพิยาอีกนามาลูกมีจิ้วเนี่ยอยู่ที่สวรรค์สุขาวสักกะปามีปะยาสวรรค์เนี่ย